တဲ့ဝင်ရခွဲကဥချိုရေးပိုင်းခွဲရကျွန်တော်တို့မိစုအားဖန်စီပြီးမှဆိုးသွမ်းလူတွေဖြစ်တဲ့နေရာမှာကျွန်တော်တို့ပုတ်လိုက်ခွဲလိုက်ကသွားဖန်စီကြတယ်ဖန်စီတဲ့ခါချင်းမှာတေခံပဲမိသားစုတွေကမဟုတ်မှန်းကျွန်တော်တို့ဥချိုရေးပိုင်းကိုပြန်ပြီးမှတရားစွဲပါတယ်တရားစွဲတဲ့ခါမှာကျွန်တော်တေခံကိုဖမ်းတဲ့ခါမှာသူ့ချီချင်းတုံအောင်ချင်းကျွန်တော်တို့မှာအားလုံးရဆန္ဒရထုတ်ကြရတယ်တရားခံကိုကျွန်တော်တို့ဖန်စီကမှာကျုံးချီပဲသူ့ကိုကောင်းမွန်စွာကတော့ဝဲနဲ့ခေါ်လည်းမရပါဘူးပြီးတော့သူ့ကိုကျွန်တော်တို့ကြောပုတ်လို့လည်းခေါ်လို့မရပါဘူးတရားခံဆိုတာကြမ်းတမ်းသောအမျိုးဖြစ်တဲ့အတွက်ကျွန်တော်တို့ကသူ့ကိုကျွန်တော်တို့လွတ်ပြီးထွက်ပြီးမှဆိုလို့ကျွန်တော်တို့ကကျိုးချခြင်းကိုယ့်ကိုအန္တရာယ်မပြုအောင်ကျွန်တော်တို့ကအဆင့်ကြံပြီးမှကာကွယ်တဲ့အနေနဲ့သူ့ကိုအားလုံးသဘောအရကျိုးချပြီးမှဖမ်းကြရတယ်ဒါကိုသူ့တို့မိသားစုနဲ့တရားခံဘက်ကကျွန်တော်တို့ကိုပြန်တရားစွဲတယ်ကျွန်တော်နာမဟုတ်ရဲ့ခမောက်လေးဖြစ်ပါလေကျွန်တော်စတဲ့ခရေကကျွန်တော်နာမရဲ့လူငယ်တွေကောင်းစားရေးအတွက်မွေးရည်စေဝါဆက်ကြည်ရေးကိုကျွန်တော်အဓိကထားလုပ်ခဲ့ပါတယ်အဲ့လိုလုံဆောင်နေတဲ့နေရာမှာကျွန်တော်တို့အားလုံးကျွန်တော်တယောက်တည်းမဟုတ်ပါဘူးကျွန်တော်ယာယီမှုစေယီမှုတွေနဲ့ပူးပေါင်းလုံဆောင်ကြီးနောက်ပြီးတော့ NGO ဖွဲ့တွေဖြစ်တဲ့မိသားတွေကြက်ချင်းတွေရွာသားတွေနဲ့ပူးပေါင်းလုံဆောင်ခဲ့တာဖြစ်ပါတယ်အဲ့လိုလုံဆောင်တဲ့လုံဆောင်ခဲ့လို့တဲ့ခရိုင်ရဲတပ်ဖွဲ့ရုံကနေပြီးတော့မှကျွန်တော်ကို၃နှစ်ဆက်တိုက်ကွန်ပျူတာပေးထားခြင်းဖြစ်ပါတယ်အဲ့လိုပေးထားပါတယ်ဒါပေမဲ့တခုအခုကျွန်တော်လုပ်ခဲ့တာ၅နှစ်ကျော်ပါပြီအခု၆နှစ်ထဲမှာထူးခြားနေတဲ့ဖြစ်စဉ်တခုတော့ကျွန်တော်တင်ပြခြင်းပါတယ်အဲ့ဒီဖြစ်စဉ်လေးကတော့ကျွန်တော်တို့ရာယမှုစိတ်မှုတွေနဲ့ကျွန်တော်တို့မွေးစေဝါတမောင်းကိုရုံးဥစ္စာကလုံထွေးပြီးတော့မှဖမ်းဆီးတဲ့နေရာမှာကျွန်တော်တို့ကိုတရားခံတရားခံဖြစ်တဲ့မူရည်စေဝါတပါးနေပြီးတော့မှကျွန်တော်တို့ယာယီမူရည်စေဝီကိုရိုက်ရပါတယ်ဆိုပြီးတော့မှမဟုတ်မှမှနေလေပြီးတော့မှဖုံးမားနေတရားစွဲသူချင်းကိုကျွန်တော်ယာယီမူရည်စေဝီရဲ့ယခုလက်ရှိခံစားနေရပါတယ်ဒါတလူတာကျွန်တော်တို့ကထိမ့်ချင်းတဲ့နေရာလေးမှာတလူတာပြန်လဲလို့ထိမ့်ချင်းတဲ့လူကိုကောင်းအောင်ပြုပြင်တဲ့အခုအစည်းကိုပြန်လို့တရားစွဲခံရတဲ့ဆက်ကမှဖြစ်ချက်လို့ကျွန်တော်တို့ဘလူးနေမြဆောင်ရွက်နိုင်မယ်ဆိုတော့အားနည်းချက်ဖြစ်နေပါတယ်ကျွန်တော်ကဟိုကအိမ်မှာပဲနေတဲ့ချိန်မှာယာယီမှုကလည်းဘုံကြောင်းမှာသလိုပဲတောင်းကြနေတယ်ဆိုလို့ဖမ်းဖို့ခေါ်ဖို့လိုက်လို့ကျွန်တော်ခေါ်ခိုင်းလို့ကျွန်တော်လိုက်ကြွားရတယ်အဲ့ဒီချိန်ကလမ်းမှာတွေ့တယ်လို့ကျွန်တော်ကလမ်းမှာထိတဲ့ပြီလို့ကျွန်တော်ကပြီးတယ်လို့မူးစီဝါပြောက်မူးစီဝါပြိတ်တာကိုကျွန်တော်မျိုးလို့တားလိုက်တာကျွန်တော်ကတော့အဲ့ဒါတားလိုက်တာပဲရှိတယ်အော်မကျွန်တော်ကတော့လုတားလိုက်တာကိုကျွန်တော်အခုညံ့ဆက်ဆူမှုကြိတ်ကျန်နေပုံမျိုးကိုကျွန်တော်တရားစွဲတယ်